အခြေခံပြည်သာတောင်းနေအတွက်လာမည့်ဇွန်လမှာစတင်မဲ့အကြောင်းဖွင့်ရာဒီမှာတောင်းနေပြန်ဖွင့်မပွင့်ဆုံးဖြတ်ချက်ဟာမေလ15ရက်အချိန်ေပေါ်မူတည်ရေလို့သမ္မာရယုံပြောရေးဆိုခွင့်ရှိသူဥဇော်ထီကပြောပါရဲ့ကိုဗစ်19ရောကာကွယ်ထိရောက်ကုသရေးမြို့သားအဆင့်ဗဟိုကော်မတီစီဝေးကိုဒီလ15ရက်မတိုင်ခင်မှာကျင်းပမှာဖြစ်ပြီးအဲ့ဒီကော်မတီရဲ့စီဝေးဆုံးဖြတ်ချက်အပေါ်မူတည်ရေလို့သိရပါတယ်အဲ့ဒီကော်မတီကကိုဗစ်19ရောကာကွယ်ထိရောက်နိုင်ဖို့ ခန္ဓာအဖွဲ့အစည်းတွေလုပ်ငန်းရှင်တွေပြည်သူတွေလူစုလူဝေးနဲ့အခမ်းအနားတွေဖွင့်လှစ်တဲ့ဘက်နေမပြုလုပ်ဖို့ရွှေရှင်ရုံတွေကျောင်းတွေစားတာတွေကိုမေလ15ရက်နေ့အထိမပြုလုပ်ဖို့ထုတ်ပြန်ထားတာပါ COVID-19 ရောဂါဖြစ်ပွားတာကာလကြာရှည်လာရင်ပညာရေးအဆက်မပြတ်ဖို့နေလပေါင်းစုံနဲ့ဆောင်ရွက်သွားမှာဖြစ်ပြီးအွန်လိုင်းပညာရေးစနစ်ကိုစမ်းသပ်ဆောင်ရွက်နေတယ်လို့လည်းဦးစောထေကပြောပါ ware လက်တလုံးမှာတော့ COVID-19 ရောဂါဖြစ်ပွားတာကြောင့် တက္ကသိုလ်ဝင်စာမေးပွဲအဖြေလွှာစစ်ဆေးတာညနှတာသလိုအချိန်ကပြည့်တာကျောင်းသားကျောင်းသူတွေအောင်းစင်းရင်းလဲပထုတ်ပြန်နေပါဘူး